1996ခုနှစ်မြန်မာနိုင်ငံတရားစင်ချောင်းဆမ်မနာ67ဦးတန်းတင်နဲ့ဒေါခင်ဥပါ71ဤစင်ချောင်းအော်ဒီယိုဘုတ်ကိုတက်တန်းရှင်နေဦးအောင်ခိုင်ဦးတက်တန်းရှင်နေတော့ပြပြဖြိုးနေတရားလို့တော့ရှင်နေဦးထိန်နဲ့ဦးရမီသားစုမှစီစဉ်ဆောင်ရွက်ပြီးဒေါသိပ်သီရီဝင်းမှဖတ်ကြားခြင်းဖြစ်ပါသည်တရားမပထမအယူခံမှုတရားရုံးချုပ်တရားသူကြီးဦးတင်အောင်ရှေတွင်ဦးတန်းတင်နှင့်ဒေါခင်ဦးပါ71ရှင်းနေရှေ့ရလုပ်ငန်းသည်မုံမြတ်သည့်အသက်မွေးဝမ်းကြောင်းလုပ်ငန်းတရားဖြစ်ခြင်းယင်းလုပ်ငန်းကိုလောက်ကင်ကြသူများသည်ကျင်းဝတ်တိတ်ခါနှင့်ပြည့်စုံရန်လိုအပ်ခြင်းရှင်းနေတဦးသည်အမှုဤအနိုင်အရှုံးအပေါ်မူတည်၍အခအချင်းဝင်ရယူခြင်းမှာကျင်းဝတ်တိတ်ခါဖောက်ဖျက်မှုကျင့်ဝတ်တိတ်ခါဖျောက်ဖျက်မှုဖြစ်ခြင်းဆုံးဖြတ်ချရှင်းနေရှေ့ရလုပ်ငန်းသည်တရားစီရင်ရေးတွင်တရားမျှတအမှန်ကန်မှုရရှိရေးအတွက်အကျိုးဆောင်ပေးရသည့်မုံမြတ်သောအသက်မွေးဝမ်းကြောင်းလုပ်ငန်းတရားဖြစ်သည်ယင်းလုပ်ငန်းကိုလုပ်ကိုင်ဆောင်ရွက်ကြသည့်ပုဂ္ဂိုလ်များသည်လိုအပ်သည့်ပညာအရည်ချင်းနှင့်ပြည့်စုံရမည်အပြင်လုပ်ငန်းနှင့်တိုက်လျောညှိတွေ့သောကျင့်ဝတ်တိတ်ခါများပြည့်စုံရန်လည်းလိုအပ်သည်ထမံဆုံးဖြတ်ချရှင်းနေတဦးသည်မိမိအာယုံကြည်အနန္ထာသည့်အမှုဤအနိုင်အရှုံးအပေါ်မူတည်၍မရေရာသည့်ပရိညင်အရာအခအချင်းဝင်ရယူခြင်းမှာရှင်းနေရှေ့ရလုပ်ငန်းနှင့်မလျော်ညီသည့်ကျင့်ဝတ်သိက္ခာဖောက်ဖျက်မှုပင်ဖြစ်သည်မိမိအမှုတဲ့ရရှိခံစားရမည့်အကျိုးအမြတ်အပေါ်တည်ကြသည့်ရခိုင်နှုံးတမန်၍အခအချင်းဝင်ရယူခြင်းသည်ရှေ့နေကျင့်ဝတ်တိတ်ခါဖောက်ဖျက်ကျူးလွန်ရန်အတင်းအကျပ်အားပေးသည့်အချက်ဖြစ်သည်မိမိရရှိမည့်ရှေ့နေခါအချိုးစားသည်အမှုတဲ့ရရှိမည့်အကျိုးအမြတ်နှင့်အချိုးကျဆက်ဆက်နေသည့်ဖြစ်ရာမလျော်ကန်သောနီလန်းဖြင့်အမှုကိုအနိုင်ရရှိအောင်လှုပ်ဆောင်စေရန်သွေးဆောင်မှုတည့်ရလည်းဖြစ်ပေသည်အယူခံတည့်လို့အတွက်ဥမာမောင်တင်တရားရုံးချုပ်ရှင်နေအယူခံတည့်ပြိုင်များအတွက်ဥရဲကျော်တရားရုံးချုပ်ရှင်နေရန်ကုန်တိုင်းတရားရုံးတရားမ1994ခုနှစ်တရားမကြီးမှုအမှန်329တွင်အယူခံတည့်လို့ဦးတန်းတင်ကအယူခံတည့်ပြိုင်ဒေါခင်ဥပါ71ဦးတို့အပေါ်ရှင်းနေခါကျ12သိန်းရလုံမှုဆွဲဆိုသည်တိုင်းတရားရုံးကပနာမငင်းချက်ကိုဖြေဆိုပြီးနောက်အယူခံတည့်လို့ဤအဆိုလွားကိုစိတ်နဲ့တကွာပါလက်သည်တိုင်းတရားရုံးဤစင်ချက်နှင့်ဒီဂရီကိုမချေနပ်သဖြင့်အယူခံတက်လို့ဦးတန်းတင်ကတရားရုံးချုပ်သို့ဤအယူခံကိုတင်သွင်းသည်အယူခံတက်လို့ဦးတန်းတင်သည်ရှင်းနေပညာဖြင့်အသက်မွေးဝမ်းကြောင်းပြုသူပညာရှင်တဦးဖြစ်သည်ဦးတန်းတင်ထံဦးသိန်းထွန်းခေါ် HE ဒါဝတ်ကြီးကအမွေမှုတွင်အမှုလိုက်ပါဆောင်ရွက်ပေးရန်အမှုအနှံခဲ့သည်ဦးသိန်းထွန်းက HE ဒါဝစ်ကြီးကလောလောဆယ်ရှင်းနေခါမပေးနိုင်သေးသဖြင့်အမွေကိစ္စဆောင်ရွက်ရာတွင်မိသည့်နီးနှင့်ဖြစ်စေရရှိခံစားရသောအကျိုးအမြတ်ပေါ်တွင်15ရာဟိုင်နှုန်းတက်မှတ်၍ပေးရန်သဘောတူညီခဲ့သည်ဦးတန်းတင်ကအမှုလိုက်ပါဆောင်ရွက်ခဲ့ရာတွင်ဦးသိန်းထွန်းက HE ဒါဝစ်ကြီးသည်ငွေကျပ်43,850တန်မှုရှိသောပစ္စည်းများကိုထိန်းသိမ်းရန်အမွေထိန်းစာကိုရန်ကုန်တိုင်းတရားရုံးမှရရှိခဲ့သည်ဆိုသည်အမွေပစ္စည်းတစ်ခုဖြစ်သောမရန်ကုန်မြို့နယ်ပြည်လန်းအမှတ်51ဟုခေါ်တွင်သည့်အိမ်နှင့်မြေကိုရောင်းချရာဆရာငွေချက်15သိန်းလက်ခံရရှိခဲ့သည်ဆိုသည်ဦးသိန်းချုံခေါ် HE ဒါဝစ်ကြီးကရရှိသည့်ငွေချက်15သိန်းမှငွေချက် 85,000 ကိုအယူခံတက်လို့အားပေးချေခဲ့သည်1992နေတွင်ဦးသိန်းထွန်းခေါ် HE ဒါဝစ်ကြီးကွယ်လွန်အနိစာရောက်သည်ဦးသိန်းထွန်းခေါ် HE ဒါဝစ်ကြီးကွယ်လွန်သည့်အခါအယူခံတည်ပြိုင်တို့အားကွယ်လွန်သူဦးသိန်းထွန်းကျန်ရသောအမွေပစ္စည်းများကိုထိန်းသိမ်းနိုင်ရန်အတွက်အမွေထိန်းလက်မှတ်စာထုတ်ပေးရန်လျှောက်ထားရနိုင်လေဦးတန်းတင်ကဆက်လက်ဆောင်ရွက်ပေးခဲ့သည်အမွေပစ္စည်းတစ်ခုဖြစ်သောခနမိုင်ခွဲပြည်လန်းအမှတ်51ဟုခေါ်တွင်သည့်အိမ်နှင့်မြေကိုရောင်းချရ၌အယူခံတည်ပြိုင်တို့သည်ဆီယံငွေကျပ်340လက်ခံရရှိခဲ့သည်ဆိုသည်တို့ရာတွင်အယူခံတည်ပြိုင်တို့သည်အယူခံတည်လို့နှင့်ထားရှိသည့်ဂရီအတိုင်းလက်ခံရရှိသောဆီယံငွေအနက်မှအယူခံတည်လို့ရထိုက်ခွင့်ရှိသော15ရာခိုင်နှုန်းကိုရှင်းနေခါအဖြစ်ပေးအပ်ခြင်းမပြုကြပေထို့ကြောင့်အယူခံတည်လို့ဦးတန်းတင်ကအယူခံတည်ပြိုင်တို့ထံမှရှင်းနေခငွေကျပ်12သိန်းရလို့ကြောင့်အဆိုပြုရတရားစွဲဆိုသည်အယူခံတည်ပြိုင်တို့ကအခြားချက်လက်များအပြင်အယူခံတည်လို့နှင့်အယူခံတည်ပြိုင်တို့အကြားရှင်းနေနှင့်အမှုတည်းအဖြစ်ဆက်သွယ်မှုအထိပရိညာတစုံတရားမရရှိသောကြောင့်အယူခံတည်လို့သည့်အယူခံတည်ပြိုင်တို့အပေါ်တရားစွဲဆိုရန်အကြောင်းမပေါ်ပေါက်ကြောင်း
You can tell us so beauty a time, quite long to Utain Tone, you can tell Ludo a jar, a mood then, shinny a pier, a mood piece only, Bob bow me a joe me a paw, some lawyer kino, cancer queen pay, shinny car appear, tamat the ball to get the solian lay, lagon the ball to need chatty, brainy ubre ya, piapieto, the ball to need chapsi, you can tell Ludi, e mugo swear so quick machine down, chiba chatty.当地阿勇哥，铁路一收了也别，铁路内有停车场，不然人票价也难。是那个片坡山那他是咋的嘛？阿妹给啥商业亚人？你的你的片色，看啥也许多，阿做阿面包呢？上阿也开农白烟，他们他真片脏，收了人阿这边嘛？阿木阿面木阿包嘛？亚开农阿片阿做阿面个他们咧？是那个片白烟他包住你吃片脏？是那些罗的？阿母阿奶阿是母阿爸切开了，阿母来看咪咪阿爸阿咪胡到的爸对你吃苗么表露点招。头早铁路内有等车呢，的爸对你开的阿婆啥那嘛，屋里内人人都有送来咪么好招。那个女的爸对你吃嘛，别别的胡没语言是招。头早铁路的伊母个岁数也招么爸爸说些嘛，蛮干招，不那么年轻个别说送别的。You can tell you she nigga, you can tell you ne, Qualong to Utain Tong, you can tell you I know the ball to Tashi da Pusana di, Ubre ne nino da Pusana home homa, Ubre ye yamya yono bawe ne ye, Amu sisse bima, Sompia yamisa, Panama gautapi, a bee sompia keti, Dandiayon is sompia tati, Mayan zang, you can tell you di, Taunika, Amuke sa samya kitchen a ball, she nika down kaya, Mabi the pier, she nika.在三大店亚龙木甩手经过，阿木甩手关门时候，当地阿勇哥送片车嘛，马院长。去年十二月，伊进我的卡面，找我那款页面，早上八点可能在早，第二可能在过年，第二可能在十六月，太电脑心里卡面过，第二甩手办公室长别天吃过，龙娃太电先生木没表情的，马院长少来对面的。You can tell me no issue nigga, now a mute ya shi la mi, me ye ya do a jo mi a po, but in ye bubi, shinny car down tema, shinny she do eat jim with the car ya bia shi jang. You can tell me utain to not ha shi ka di brain yin di, ubrin in santin below tado brain yin pi yu bia bia ni jang. To jow, you can tell me di, e mugo swe so yan a jow mo bo bao su tema, mangan di hu song pia di, dang di ayon yi siyan tema,屋里呀，蛮干脏，少来点面的。我当天也说了，把那对阿爸在手表查的。你沿途阿妹给啥商业亚人？我等从高 H E 到位置那片，阿老老师，心里看没变难的找呢。阿妹给啥商业亚人？米地你那片是也是看啥亚多？阿做面包人，生阿也开农，他们越白眼，心里是阿面生阿老张老李的你，他们都抱住你给咋办的？阿说了阿爸那段跑遍他吃一样熟练，我等通考 H E 大位基地，阿木马看啥也是到桌面包人，上阿也还能够心里卡片大满币，心里只有单点啊，别人哪怕得包对你开张包包的。In the matter of Mr. L and T, a fans of a bookgate, 阿木这段阿爸在用别他的。I'm a bogey who earns a fee by entering into an agreement contingent upon the success or otherwise of the case with which he has been entrusted. At very improbably and is unworthy of the legal profession.第二样就是你们公司的超过公司别人的人都为的是你下面一件我的卡面到外面的困一面杀上百里的草原一心从马中陪母国纽约是你下面的阿母阿那亚是吧个阿母来看我们面被阿米胡到的包住你下面我们不露点脏别说的是你是要龙安的第二新一轮第二面的满干木牙事业转就上不要的某面的大门完成龙安这一片的也龙安过老干上月家的不过面的如果的别人以前的别送牙面边龙安的来了你推到今晚的卡面别送牙来路安的现在的屋地明明要用尽安南查地阿母以安南生阿帮母地月明日亚地不认念亚阿卡尽为亚有钱吗现在是亚龙安呢
မလျော်ညီတီကျင်းဝတ်တေခါဖောက်ပြမှုဝင်ဖြစ်သည်မိမိအမှုတေရရှိခန်းစားရမည့်အကျိုးအမြတ်အပေါ်တိကျသည့်ရခိုင်နှုန်းတတ်မှတ်၍အခကျင်းဝင်ရယူခြင်းသည်ရှင်းနေကျင်းဝတ်တေခါဖောက်ပြမှုကျူလွန်ရန်အတင်းအကျပ်အားပေးသည့်အချက်ဖြစ်သည် မိမိရရှိမည့်ရှင်းနေခအမျိုးအစားသည်အမှုတရားရှိမည့်အကျိုးမြတ်နှင့်အချိုးကျဆက်ဆက်နေသည့်ဖြစ်ရာမလျော်ကန်သောနိလန့်ဖြင့်အမှုကိုအနိုင်ရရှိအောင်လှုံ့ဆော်စေရန်သွေးဆောင်မှုတရက်လည်းဖြစ်ပေသည် In the matter of Massa Allen T. Offense of Abogate, Amu Dedwin, Amu Anaya Shilin, Shinny like Kamimia Piami, who the board when you tap below Tindi, Shinny don't want the car, Papia Mugo, Julon, Tim and Pizza, Tompoy Kids in Pity. Dopia, you can't deal on it, Utain Tong, you can't deal on it, below Kitty, so that the board when you tap in Yenwe, Tashi the Apostle Sanadi, Ubrinet, Nino the Apostle Sanam Hope. Toza, Mulayonga, a soba brain in the Pepe, the brain in you can't deal on the Emugo, Swissoya, and Zamabawa, who Mulayonga, some pet, Timama, and Timashibe. You can't tell you, Shinega, Mulayondi, you can't tell you, Tang Sudi, Shinega, which is Sanate, Mia Tai Usole, Mimia Yatin Town, Sompia Yami Pivalia, you can't tell you, Sweso, the Amugo, Palak Ketima, Ubrini Santin, Nitang, Timbia Didi. You can't tell you, Titan, the Shinega, Miago, the Sweso, Tang, and Pine Queen Shitti, Sutima, Mandi. Asolare, Popia Tata ya, you can tell the Shinika with the Kunatang, Matango ya, she can be pity. Yatin the Shinika Sudima, you can tell only a mutero, Ubrine and need the ball to tad the carting with pity. Ubrine and need a part of the ball to tad the Shinika go, Asolare, Popia Tatim, she the peer, you can tell the Shinika mimia yatin the who ye, Dianga, Sompia, pain I mean, mau be. Toza, Mulayonga, Tia Sesuyan, Zama Baba Suga, you can't tell you eat so lago paletsema, Mati whom soon I be. Toza, eat you can go, say Nedoka palalite, Shinika, Nia, Tamati.